ဟုတ်ကဲ့ကျွန်တော်တို့ဒီ keyboard အပိုင်းမှာပေါ့နော်ဒီ cherry swiss အပိုင်းရဲ့ red ဒီ red နဲ့နောက်တစ်ခုကကျွန်တော်တို့ဒီ brown ပေါ့နော်အဲ့တစ်ခုဘယ်လိုမျိုးကွာခြားလဲပေါ့နော်ပြောမယ်ဆိုရင်ဒီ red ကကိုနှိပ်တဲ့ခါကျရင်ပေါ့နော်ပို့ပြီးတော့ဒီ brown ထက်ဆိုင်ပေါ့နော်ပို့ပြီးတော့နည်းနည်းလေးတော့ပေါ်ပါမယ်ဒါပေမဲ့တိတ်အများကြီးတော့မကွာပါဘူးဒီ brown ကတော့နည်းနည်းလေးတော့မာမယ်ပေါ့နည်းနည်းလေးပါပဲပြောမယ်ဆိုဒီblue တို့ green တို့လောက်တော့မမာဘူးပေါ့နော်ပြောမယ်ဆိုဒီနှစ်ခုကပေါ့နော် FPS gain တွေစော့မယ်ဆိုရင်အသင့်တော်ဆုံးပဲပေါ့နော်ဒီဥစ္စာကတော့ဒီ brown ရဲ့အတန်ပါနောက်တစ်ခုကတော့ဒါ red ရဲ့အတန်ပေါ့နော်